အချမ်းဖတ်စစ်ကောင်းဆောင်မင်းအောင်လှိုင်ကသူ့လက်အောက်ခံအလဲဘိုင်းတိုင်းတိုင်းမှုဗိုလ်ချုပ်ကြီးခိုင်နဲ့စစ်အရာရှိတွေအပါအဝင်ဗိုလ်ချုပ်ဟောင်းတချို့ကိုပါစစ်တပ်အပေါ်ပုံကံဖို့ကြံစည်မှုနဲ့ဖမ်းဆီးထားတယ်လို့စစ်တပ်သတင်းရင်းမြစ်ကတဆင့်စီဒီအမ်ဗိုလ်ကြီးဇင်ယောကရန်ကုန်ခေတ်ကိုပြောပါတယ်အဲ့ဒီလိုဖမ်းဆီးခံထားရတဲ့သူတွေထဲမှာဗိုလ်ချုပ်ကြီးခိုင်အပြင်တိုင်းဦးစီးဗိုလ်မှူးကြီးဗိုလ်ချုပ်ကြီးခိုင်ရဲ့ကိုရဲ့အရာရှိနဲ့အခြားအငိမ့်စားဗိုလ်ချုပ်တချို့ပါနေပြီးအဲ့ဒီထဲမှာဒုတိုင်းမှုကမပါသွားဘူးလို့စီဒီအမ်ဗိုလ်ကြီးဇင်ယောကပြောထားပါတယ်အဲ့ဒီလိုဖမ်းဆီးရတဲ့အကြောင်းတွေထဲမှာလက်ရှိဝင်းနေမိတယုံဆရာတော်ကြီးကိုအလဲဘိုင်းတိုင်းစစ်ဌာနချုပ်နေမြေထဲမှာဖြစ်သွားတဲ့အမှုတိုင်းစစ်ဌာနချုပ်နေမြေထဲမှာရှိတဲ့မန္တလေးနန်းတွင်းနဲ့မဝေးလာတဲ့မတရားမျိုးကလေကြောင်းရန်ကာကွယ်ရေးတက်လက်တိုက်ခိုက်သိမ်းပိုက်ခံရမှုအပြင်ဗိုလ်ချုပ်ကြီးခိုင်ကမင်းအွန်လိုင်းကိုဖြုတ်ချဖို့အတွက်အငိမ့်စားဗိုလ်ချုပ်ဟောင်းတချို့နဲ့သူယုံကြည်ရာဆုံးအရာရှိကြီးတွေကိုခေါ်ပြီးနန်းတွင်းထဲမှာတွေ့ဆုံဆွေးနွေးခဲ့ကြတဲ့အချိန်နေပြည်တော်မှာအာဏာသိမ်းဖို့လျှို့ဝှက်အစည်းအဝေးလှုပ်ဆောင်မှုတွေလည်းပါဝင်တယ်လို့စစ်တပ်သတင်းရင်းမြစ်ကတဆင့်စီဒီအမ်ဗိုလ်ကြီးဇင်ယောကပြောထားပါတယ်လက်ရှိအကြမ်းဖက်စစ်ကောင်းဆောင်မင်းအောင်လှိုင်ကသူ့လက်အောက်ခံစစ်တိုင်းမှုတွေကိုလည်းယုံကြည်မှုမရှိတဲ့အတွက်တိုင်းစစ်ဦးစီးချုပ်တိုင်းကာနယ်တွေနေရာမှာသူ့ရဲ့လူတွေကိုသာခံထားပြီးတိုင်းမှုတွေကိုတောက်ထောက်ကြည့်ခိုင်းထားတဲ့အတွက်ဗိုလ်ချုပ်ကြီးခိုင်ရဲ့အာဏာသိမ်းဖို့တိုင်ပင်တဲ့အစည်းအဝေးအပြီးမှာပဲနေပြည်တော်မှာရှိတဲ့မင်းအောင်လှိုင်ရဲ့ကပိုက်ဆောင်တက်ကလာရောက်ဖမ်းဆီးခေါ်ဆောင်သွားတာဖြစ်တယ်လို့သိရပါတယ်ခင်ဗျတစ်ဖက်မှာတော့ရှမ်းပြည်နယ်မြောက်ပိုင်းကနောက်ချိုမြို့ပြင်မှာရှိတဲ့အကြမ်းဖက်စစ်ကောင်စီရဲ့အမှတ်606ဒုံးတက်ရင်အပါဝင်အုံမခါရွာတက်စခန်းနဲ့တက်မှ33တက်စခန်းတွေကိုပါ TNL PDF မဟာမိတ်ပူးပေါင်းတပ်တွေကတက်မှန်သိမ်းပိုက်လိုက်ပြီးလက်နက်ခဲယမ်းတွေလည်းသိမ်းဆည်းရရှိထားတယ်လို့ TNL ကနေသတင်းထုတ်ပြန်ထားပါတယ်လက်ရှိနောက်ချိုမြို့ပြင်ကလက်ကျန်တက်ရင်နှစ်ခုဖြစ်တဲ့စစ်ကောင်စီရဲ့ခမရ114နဲ့606ဒုံးတက်ရင်နှစ်ခုကိုဒီကနေ့ဇွန်လ28ရက်နေ့မနက်အစောပိုင်းကပဲ TNL PDF မဟာမိတ်ပူးပေါင်းတပ်တွေကဝင်ရောက်တိုက်ခိုက်ရမှာမနက်7:00 နာရီလောက်မှာတော့စစ်ကောင်စီရဲ့အမှတ်606ဒုံးတက်ရင်ကိုတော်လှန်ရေးတပ်တွေကသိမ်းပိုက်ရရှိသွားတယ်ဆိုပါတယ်။ဒါအပြင်တစ်ဖက်မှာလည်းစစ်ကောင်စီရဲ့အုံမခါရွာတပ်စခန်းနဲ့တပ်မ33တပ်စခန်းတွေကိုလည်း TNL PDF မဟာမိတ်ပူးပေါင်းတပ်တွေကသိမ်းပိုက်ရရှိထားပြီးအဲဒီလိုသိမ်းပိုက်ရရှိထားတဲ့စစ်ကောင်စီတပ်စခန်းတွေကနေလက်နက်ခဲယမ်းတွေလည်းသိမ်းဆည်းရရှိထားတယ်လို့ TNL ကထုတ်ပြန်ထားပါတယ်ခင်ဗျ။တစ်ဖက်မှာလည်းမန္တလေးတိုင်းမိုးကုတ်မြို့နယ်အနောက်ချမ်းကကြက်ပြင်းရဲစခန်းကို TNL PDF မဟာမိတ်ပူးပေါင်းတပ်တွေကဝိုင်းထားလိုက်ပြီးရဲစခန်းနီးမှာနေတဲ့ပြည်သူတွေကိုထိခိုက်မှာဆိုလို့ဘေးလွန်ရာခိတ္တပြောင်းရွှေ့ပေးကြဖို့တော်လှန်ရေးတပ်တွေကအချိန်ပေးထားတယ်လို့မိုးကုတ်မြို့နယ်ပြည်သူတွေကရန်ကုန်ခေတ်ကိုပြောပါတယ်ဒီကနေ့ဇွန်လ29ရက်နေ့မနက်ပိုင်းမှာပဲအကြမ်းဖက်စစ်ကောင်စီရဲ့မိုးကုတ်မြို့အနောက်ချမ်းကကြက်ပြင်းရဲစခန်းကို TNL PDF မဟာမိတ်ပူးပေါင်းတပ်တွေကပတ်လည်မှာဝိုင်းထားလိုက်ပြီးလက်နက်ချဖို့ပြောဆိုမှုတွေလည်းရှိနေတယ်လို့ရဲစခန်းနီးမှာနေတဲ့ပြည်သူတွေကိုလည်းထိခိုက်မှာဆိုလို့ခိတ္တပြောင်းရွှေ့ပေးကြဖို့တော်လှန်ရေးတပ်တွေကအချိန်ပေးထားတယ်လို့ဒေသခံပြည်သူတွေကပြောထားပါတယ်လက်ရှိမိုးကုတ်မြို့နယ်မှာတော့ဇွန်လ26ရက်နေ့ဖြစ်တဲ့မနေ့ကတရက်ထဲမှာပဲအကြမ်းဖက်စစ်ကောင်စီရဲ့ဒေါ်နန်းကြီးတောင်စခန်းဗျူဟာစခန်းကုန်းရွှေတာယာပန်းတပြေနဲ့ဖြူရောင်တပ်စခန်းကုန်းတွေကို TNL PDF မဟာမိတ်ပူးပေါင်းတပ်တွေကသိမ်းပိုက်ရရှိထားပြီးဖြစ်တယ်လို့လည်းသိရပါတယ်ခင်ဗျပဲခူးတိုင်းဘက်မှာလည်းအုတ်တွင်းမြို့နယ်မှာ PDF တပ်ဖွဲ့တွေကိုဖမ်းဖို့စစ်တပ်ကိုတင်ပေးခဲ့တဲ့ပြူစောတိအောင်မြင့်ဆိုသူပြစ်ခတ်ခံရပြီးသေသွားပြီလို့ရိုးမ Eagle PDF တပ်ဖွဲ့ရဲ့တာဝန်ရှိသူတို့ကရန်ကုန်ခေတ်ကိုပြောပါတယ်ဇွန်လ25ရက်နေ့ကပဲအုတ်တွင်းမြို့နယ်က -10 ရွာအနီးမှာ PDF တပ်ဖွဲ့တွေကိုဖမ်းဖို့စစ်တပ်ကိုတင်ပေးခဲ့တဲ့သူစောတိအောင်မြင့်လို့ခေါ်တဲ့မဲကြီးကိုတော်လိုင်းတပ်တွေကပြစ်ခတ်ရှင်းလင်းရမှာနေရာမှာပဲပွဲချင်းပြီးကိုသေသွားတယ်ဆိုပါတယ်အဲ့ဒီပြူစောတိအောင်မြင့်ရဲ့တင်ပေးမှုကြောင့်PDF တပ်ဖွဲ့ဝင်9ဦးလည်းဖမ်းဆီးခံခဲ့ရတဲ့အပြင်သူဟာစစ်တပ်အားကိုနဲ့ပြည်သူတွေကိုနှီးမျိုးစုံဖိနှိပ်ချိန်ချောက်ငွေညှင့်တောင်းရနေတဲ့သူဖြစ်ပြီးအခုတော့သေပြီလို့ရိုးမ Eagle PDF တပ်ဖွဲ့ရဲ့တာဝန်ရှိသူတို့ကပြောထားပါတယ်ခင်ဗျတစ်ဖက်မှာတော့ရခိုင်ပြည်နယ်မောင်တောမြို့ကကုလသမဂ္ဂကမ္ဘာစားနပ်ရိက္ခာအဖွဲ့ WFP ရဲ့ကယ်ဆယ်ရေးရိက္ခာတွေကိုစစ်တပ်ကယူဆောင်ခဲ့တယ်ဆိုပြီးအကြမ်းဖက်စစ်ကောင်စီပြောခွင့်ရဇော်မင်းထွန်းကဝန်ခံလိုက်ပါတယ်ဇွန်လ21ရက်နေ့နဲ့22ရက်နေ့ကရခိုင်ပြည်နယ်မောင်တောမြို့မှာရှိတဲ့ကုလသမဂ္ဂကမ္ဘာစားနပ်ရိက္ခာအဖွဲ့ WFP ရဲ့ကယ်ဆယ်ရေးရိက္ခာတွေထားတဲ့သို့လောင်ယုံဖောက်ထွင်းလူရက်ခံရမှုနဲ့မိရှုဖျက်ဆီးခံရတဲ့အကြောင်းကို WFP ကထုတ်ပြန်ထားပါတယ်အဲ့ဒီနောက်ဒီလိုမောင်တော်မျိုးကကုလသမဂ္ဂကမ္ဘာစားနပ်ရိက္ခာအဖွဲ့ WFP ရဲ့ကယ်ဆယ်ရေးရိက္ခာတွေကိုဖောက်ထွင်းယူတဲ့သူတွေဟာအကြမ်းဖက်စစ်ကောင်စီတပ်ကဖြစ်ရုံနဲ့မကတိုးလောင်ယုံကိုပါမိရှုဖျက်ဆီးသွားတဲ့အကြောင်းကိုအရခတ်တော် AA ကနေရုပ်သံဖိုင်နဲ့တကွထုတ်ပြန်ခဲ့ပါတယ်အဲ့ဒီလိုထုတ်ပြန်ပြီးတဲ့နောက်မှာတော့ဇွန်လ26ရက်နေ့ဖြစ်တဲ့မနေ့ကပဲအကြမ်းဖက်စစ်ကောင်စီရဲ့ပြောခွင့်ရဇော်မင်းထွန်းကနေမောင်တော်မျိုးမှာဒေသခံမွတ်စလင်တွေယူထားတဲ့စံအိတ်တွေကို WFP ကလည်းဒုက္ခသည်တွေကိုထောက်ပံ့ဖို့ရည်ရွယ်ထားတဲ့အတွက်အရခတ်တော် AA ရဲ့လက်ထဲကိုမရောက်အောင်စစ်တပ်နဲ့ပူးပေါင်းအဖွဲ့က
အဲ့ဒီစံအိတ်တွေကိုယူပြီးရက်ကွက်1နဲ့3လေးကညင်တန်းရက်ကွက်တွေမှာရှိတဲ့အိမ်အောင်စု2000ကျော်ကိုဖြန့်ဝေပေးခဲ့တယ်လို့လိမ့်လဲပြောဆိုပြီးစစ်တပ်က WFP တိုးလောင်ယုံတဲ့မှာရှိတဲ့စံအိတ်တွေကိုယူသွားတဲ့အကြောင်းအကျန်းဖတ်ဇော်မင်းထွန်းကိုယ်တိုင်ဝန်ခံပြောဆိုတော့ပါတယ်ခင်ဗျာတစ်ဖက်မှာတော့နိုင်ငံတော်တန်ခါမဟာနိုင်ကအဖွဲ့ဝင်ဝင်းနေမိတယုံဆရာတော်ကိုအကျန်းဖတ်စစ်တပ်ကတပ်ဖြတ်လိုက်တဲ့အတွက်မကွေးတိုင်းမြိုင်မြို့နယ်မှာရှိတဲ့တန်ခါတော်တွေကဒီကနေ့မှာပဲအကျန်းဖတ်စစ်ကောင်စီကိုပတ္တနီကုဇနာကန်ဆောင်တပိတ်ပြုလုပ်ခဲ့ပြီးတော့ပြည်သူတွေနဲ့အတူချီတက်ဆန္ဒပြခဲ့ကြတယ်လို့သိရပါတယ်ဒီကနေ့ဇွန်လ28ရက်နေ့မနက်ပိုင်းကပဲမကွေးတိုင်းဒေသကြီးမြိုင်မြို့နယ်အတွင်းမှာရှိတဲ့တန်ခါတော်တွေကအကျန်းဖတ်စစ်ကောင်စီကိုပတ္တနီကုဇနာကန်ဆောင်တပိတ်ပြုလုပ်ပြီးတန်ခါတော်အပား100ကျော်နဲ့ဒကာဒကမတွေကဝင်းရံပြီးတော့ဆန္ဒပြချီတက်ခဲ့ကြတယ်လို့သိရပါတယ်လက်ရှိမှာတော့နိုင်ငံတော်တန်ခါမဟာနာယကအဖွဲ့ဝင်ဝင်းနေမိတယုံဆရာတော်ကိုအကျန်းဖတ်စစ်တပ်ကတပ်ဖြတ်လိုက်တဲ့အတွက်စစ်ကောင်စီကိုအဆက်ဆက်မပြုတ်လုပ်တဲ့တန်ဃာတော်တွေရဲ့ကန်ဆောင်တပိတ်မှောက်မှုဟာချောင်းဦးတပရင်ဒဇယ်စလင်းကြီးစကိုင်းစတဲ့မြို့နယ်9ခုအထိရှိလာတဲ့အပြင်အခုမကွေးတိုင်းမှာပါတန်ဃာတော်အပား100ကျော်ဟာစစ်ကောင်စီကိုကန်ဆောင်တပိတ်ပြုတ်လုပ်ခဲ့ကြပြီးတက္ကသိုလ်မတွေနဲ့အတူချီတက်ဆန္ဒပြခဲ့ကြတယ်လို့သိရပါတယ်ခင်ဗျဟုတ်ကဲ့ဒါကတော့ရန်ကုန်ခေတ်ကနေနောက်ဆုံးရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးခဲ့တာပါကြည့်ရှုပေးခဲ့တဲ့အတွက်ကျေးဇူးတင်ပါတယ်ကျွန်တော်နိုင်ငယ်ပါ